ကောင်းစားလေးရတော့မေတ္တာစာလေးပေါ့နော်တို့ကောင်းမလေးအတွက်ရဲဘော်ကိတ်ကိတ်မှပြန်စားတဲ့တဲလေးရေချစ်ချင်းမေတ္တာတွေအပြည့်နဲ့ရေးထားတဲ့စာရပါတယ်ကွယ်တို့နှစ်ယောက်ရဲ့၄နှစ်ပြည့် anniversary ကနေနောက်ထပ်နှစ်ပေါင်းများစွာတိုင်အောင်ချစ်သွားကြမယ်နော်မင်းလို့စာရေးအများကြီးမရေးတတ်ပေမဲ့ထပ်ချစ်သွားပါမယ်ထပ်ချစ်ပါမကြခင်ထပ်ချစ်လာပါပါ တို့နှစ်ယောက်အတူတူကျမ်းမာပျော်ရွှင်ပြီးလှုပ်တယ်အများကြီးလှုပ်သွားကြမယ်နော်တဲ့ဆိုတော့သူ့ရဲ့ကောင်မလေးကနေပြီးတော့၄နှစ်ပြည့် anniversary အတွက်စာလေးပို့ထားတယ်အဲ့ဒါကိုသူ့ရဲ့ချစ်သူရဲဘော်ကိတ်ကိတ်ကနေပြီးတော့ပြန်စာလေးကိုဒီသူ့စာပို့မယ့်အစီအစဉ်ပို့လိုက်တာပါနော် Happy 6th anniversary ပါဟုတ်ကဲ့ပါ၄နှစ်ပြည့်ကနေပြီးတော့နောက်ထပ်နှစ်ပေါင်းများစွာပါနော် အတူတူရှိနိုင်ပြီးတော့အမြန်ဆုံးပြန်ဆောင်တွေ့ပါစေလို့ကျမတို့သူ့စာပို့မယ့်အခွင့်အရာဆူတောင်းပေးပါတယ်ဒီလိုစာလေးပို့ပေးရတဲ့အတွက်လည်းကျေးဇူးတင်ပါတယ်နောက်လည်းကောင်မလေးကိုလွမ်းချောင်းစိတ်ဆိုးချောင်းသဝင်တိုးချောင်းတတိယချောင်းအများကြီးပေးပို့လို့ရပါတယ်လို့ဇေဘန်ခင်းကြီးရယ်လာပြီးခင်းလို့ရပါအုံးဆိုရှေ့ခင်းတာလေဇေဘန်နေလည်းခင်းလို့ရဇေဘန်ခင်းရင်ပြဿနာနဲ့ပဲဟုတ်လို့ဇေဘန်
ော်နာရေဘော့ကေကေရဲ့ brief ကွဲပေါ့နော်တို့ရေဘော့ကေကေရေအရင်ဆုံးအရန်ချိရတဲ့အကြောင်းပြောပြခြင်း ਨੇ တကယ်ပါဘဝမမထင်မှတ်ပဲကျွန်တော်နာရောက်လာပြီးထင်ထားတာတည်းကျွန်တော်ကိုချစ်ပေးတာကျေးဇူးအများကြီးတင်ရသလိုအရန်လည်းချိရပါတယ်ကျွန်တော်တို့နှစ်ယောက်မတူတဲ့ဘေးနားမှာဘာလို့ဖုံးသုံးနေလဲကျွန်တော်နှစ်ယောက်မတူတဲ့အချက်တွေနဲ့အဆင်မပြေတာတွေအများကြီးရှိရတဲ့အထက်ကမှလင်းနစ်ပြည့်တဲ့အထိအတူတူရှိချပြန်ပြီလင်းနစ်ပြည့်တဲ့အထိအတူတူရှိနေနိုင်တာခမားဘက်ကအများကြီးရှော့ပေးနားလည်ခွင့်လွတ်ပေးခဲ့လို့ဆိုရင်ကျွန်တော်မငင်းပါဘူးဒါပေမဲ့လောဘကြီးစွာနဲ့ပဲကျွန်တော်ဒီထက်ပိုချစ်ပေးပါအောင်တခါတလေတခြားသူတွေနဲ့တမွေတူတွေတခြားသူတွေနဲ့တမွေတူမိတာတွေလည်းခွင့်လွတ်ပေးပါအောင်ကျွန်တော်မကြိုက်တဲ့အချက်တွေခမားပြင်မပေးနိုင်တာကိုလည်းစိတ်ရှိရှိနဲ့စောင့်ပါမယ်ခမားကတော့ဘလို့လဲမသိပေမဲ့ခမားကကျွန်တော်အတွက်တော့ဆူလက်လိုပါပဲခမားရှိရင်ကျွန်တော်ဘောမဟမ်ကျွန်တော်ဘာမဆူဆိုလေယူဘလို့ရေးထားမှမသိဘူးဘောမခမားရှိရင်ကျွန်တော်ဘာမဆူရင်ဆိုင်ရဲတယ်ဘာတွေဘလောက်ခက်ခဲပါစေဘာကြီးလုပ်နေကြဒီမှာဘရူနီယာလေအပီပြင်းရူရမှာလေဘာလဲတူတူဘောမတူတူမာတယ်ကိုရဲ့တကူကြီးတော့တကူကြီးဘောမတကူကြီးရောအဲ့ဒီထိပါတာနော်အပိုင်းဆိုင်အရှိဆုံးပဲဘာလေးဘလောက်ခက်ခဲပါစေခမားရင်ခွင်နဲ့ရောက်ရင်လုံကြုံနေနှွေးထွေးတယ်နှစ်တေကြရင်ရိုးသွားမယ်ထင်တာပဲမရိုးတဲ့အပြင်ပိုပြီးတော့တောင်အချစ်ပိုရတယ်ဆိုတာယုံပါဆောင်းမိုက်မင်းမရှိဘူးလားအချော့ခံခြင်းလို့စိတ်ကောက်တာမို့မကောက်နဲ့လို့တော့မတားပါနဲ့မထင်မှတ်ထားတဲ့နေရာမှာတွေ့ခဲ့ရလို့ဖူးစာဆိုတာတကယ်ယုံသွားတာပါမြင်မြင်ချင်းကျွန်တော်ကိုလာကြိုက်မယ်လို့ကြိုတိခဲ့တာတော့ချွင်းချက်ပေါ့လေကောင်းလာရဲ့လားအခုချိန်ထိဖြတ်တန်းခဲ့ရတယ်လို့ပဲမတူတဲ့အချက်တွေကိုကြိုးစားညှိနှိုင်းနဲ့နားလည်မှုတွေရှေ့ဆက်ချင်ပါတယ်ပြဿနာရှိလာခဲ့ရင်လည်းအခုချိန်ထိဖြတ်တန်းခဲ့တယ်လို့အတူတူရင်ဆိုင်ချင်ပါတယ်ဒါပါပဲနေတိုင်းပြောပြတဲ့စကားတွေနေတိုင်းပြောပြတဲ့စကားတွေပင်မဲ့စာနယ်လဲရေးကျင်လို့ခမောက်အတိမပေးပဲပို့လိုက်တာပါဒီစာထဲမှာခမားနဲ့ကျွန်တော်ပဲတည်တဲ့ keyword 300ပါတယ်။စာရရင်ရကြအောင်စာပြန်ပို့စီချင်ပါတယ်။စာကျွင်းတော်လန်ရေးကြီးအောင်မြင်ပြီးကျွန်တော်တို့အိမ်ပြန်ရတော့မှလို့ပြောရင်လေယုံပေးပါအောင်နော်ဟီးရေဘော့ကိတ်ကိတ်တွေသူ့ကောင်မလေးကပို့တာပါတဲ့လေးနှစ်ပြည့်အမတ်တရအနေနဲ့ပေါ့နော်အရှိကြီးတော့ပို့ထားဒါပေမဲ့မိုက်ပါတယ်သူရင်ထဲကဒါပေမဲ့တကယ်ရင်ထဲကအကြောင်းစရာချရင်ဒီတရက်လက်နဲ့တော့မလောက်လောက်နော်အေဖိုးတမျက်နဲ့ပါတယ်ကြီးပါတူတူပေါ့ပါတူတူပေါ့ပါ
เนาะอ่าแล้วดีดีดาลีนิเปอมัตยะဆိုပြီးတော့ဒါ special ရေးပို့ပေးတဲ့စာလေးဖြစ်ပါတယ် Happy 6th anniversary ပါလီနိပြေပါဆိုနေပါဟုတ်ဘူးလားဒီနေ့ကတူကြီးအဒီဒီတော့စသားလို့မျိုးလေခမားရှိရင်ဘာမှမဆိုရင်ဆိုင်ရဲတဲ့ဘာတွေဘလောက်ခက်ခဲနေစေခမားရင်ဝင်နေပြတ်ဆိုမျိုးလေမေးပြီးတယ်ပြတ်ဆိုတော့ရှိလားခုနဲ့ကြီးမာတာမျိုးအော်သူကတော့မရှိတော့ဘောခမားနှခမ်းကြီးကိုယူနေပြန်ရှိလားအချောခံခြင်းလို့စိတ်ကောက်တာမကောက်နိုင်လို့တော့သူပါကြိုက်ရဲ့သူကြိုက်နေသူကတချို့ကစိတ်ကောက်တယ်လေဘာစိတ်ကောက်ပြီးထားတော့ဘာဒနာပါโอเคပါအဲ့တော့တောင်းပေးလိုက်ပါ Happy birthday ပါလို့เนาะဟုတ် Happy anniversary ပါလို့ကျေးဇူးတင်ပါတယ်ကဲနောက်တက်ဆောင်ကိုနှမ်းဆောင်ကြသေးလဲဆောင်တယ်ကိုဖတ်လာအားဆိုမိုက်ထဲနေနေဟုတ်ကဲ့တို့ရာရှင်းလည်းပြောပါအောင်စာတို့ရရတယ်အာဒီတစ်ခါအယ်မန်နေရเนาะကြီးရောเนาะတော်တော်လောက်ထားကျွေးတာရောက်သွားတယ်စက်သားကြောက်လည်း၄တုံးတောင်စားတာအဲ့တော့တခြားတော့ပြောင်းသွားတယ်ဒီကပေးဖို့လာတော့တယ်လီချမ်းမှာမှအက်ဒမင်ကိုကိုမမများစီကိုပြောပြတာဖြစ်ပါတယ်ဘာလို့များတင်သမျှပို့ဒီကအရန်နေစိတ်ဝင်စားကြရကောင်းရေးတက်နေရတာလည်းရင်းတဲ့ထပ်လိုက်ပြီးတော့လုံးလုံးပြီးသွားပြီးတော့တစ်ခါတလေအော်ရင်မိတယ်တဲ့ဒေါက်တာကြီးရောတင်းတစ်ခုလုံးရောအများကြီးဖြစ်ပါတယ်လို့အက်ဒမင်နေပြောနေကြတိုင်းပြောမယ်တဲ့ကျေးဇူးတင်ဒီကျမ်းမှာလူတိုင်းအတွက်ပါအကျဉ်းဆုံးမပါအဲဒါဒါသူတင်ကျမ်းမှာပြောနေကြတာလေးပေါ့နော်ကျမတို့လည်းတင်ဒီကျမ်းမှာကိုအများအမ်းဖတ်ဖြစ်ပါတယ်စာရေးသားတဲ့လူဒီစာလဲရလို့ပဲကျမတို့လည်းအရန်သဘောကြပါတယ်အများကြီးလည်းထပ်ပြီးဖတ်ချင်ပါတယ်ကျမရင်းနဲ့ပတ်သက်တဲ့ဘဟုသုတတွေလည်းအများကြီးဒီထက်ဒီထက်ရေးပေးပါအောင်လို့ပြောချင်ပါတယ်ဒုစာဖို့မယ့်အဖွဲ့ကိုစာဖို့ရတဲ့အတွက်လည်းကျေးဇူးတင်ပါတယ်ဆိုတော့နောက်တစ်လောင်ကြီးဖတ်ပေးโอเคဒါနောက်ဆုံးလား Yes လူလဲလည်းတန်နိုင်ပြီပါဟာဒီလောင်မှန်းကြတော့အော်ဒီခါစာကြ The Crash ကိုပေးပို့ထားတာ Dear Crash Nova Nova မြောင်နူ Nova Nova မြောင်Nova Nova မသိဘူးလေ Nova ဆိုတာနာမည်ဖြစ်လာတယ်မြောင်နူဆိုတာမြို့နောင်တယ်လားချစ်ချင်းဟာအရန်စမ်းကြယ်တယ်အရင်ကသူမစကားပြောတာဘူကလန်နဲ့ခြေတယ်ဆိုပြီးနည်းနည်းမကြည့်ဖြစ်ခဲ့တာဒါပေမဲ့ရုပ်တရက်ကြီးသဘောကျတဲ့စိတ်ကတိုးဝင်လာတော့သူဘာပြောပြောဘာလုပ်လုပ်သဘောကျနေမိတာမကြည့်ဘူးဆိုတာမျိုးနည်းနည်းလေးအောင်မရှိတော့ဘူးဒါကြောင့်ထင်တယ်အချင်းနဲ့အမုံမကြည့်ရနော်မမုံအဲဂျားမှာရှိရဲ့ဂျားကန်ကပါပါလေးပဲကိုကူကူတော့တေချာမသိလိုက်ပဲနဲ့သူဖြစ်တည်မှုလို့သဘောကျမိသွားတယ်ဆိုပြီးလာကျူးထားပါတယ်ခင်ဗျာဒီဟာ crash ဆိုပြီးတော့ nova ကိုလာကျူးထားပါတယ်ဒါတော့ဒီစာမနက်ပြောရင်မိုက်တယ်နော်အဲသူ့ကိုအစတော့တိတ်ကြည့်မရအောင်ဘူကလန်နဲ့ခြေတယ်အခုတော့လုံးဝကိုကနည်းနည်းလေးအောင်မရှိတော့ဘူးတဲ့နည်းနည်းလေးအောင်မရှိတော့ဘူးတဲ့တိတ်တော့အဲတော့သူကပြောတာမရှိတော့ဘူးတဲ့ဟုတ်ကဲ့ပါကျေးဇူးတင်ပါကျွန်တော်လည်းကြည့်မရပါဘူးကြည့်နေကြည့်တော့အဲဒီဘက်ကမလဲဘူးဒီလိုလေးနေယူရမယ်နော်ဟုတ်ကဲ့ပါအဲ့တော့ဒါကတော့ဒီ crash ကိုလာကျူးထားတဲ့စာလေးပဲဖြစ်ပါတယ်ဟုတ်ဒါဒီက nova မြင်သွားရင်ကျွန်တော် comment လေးလာမှတ်ပေးလို့ရပါတယ်မမြင်ရင် mention ခေါ်ပေးလို့ရပါတယ်လို့ဟုတ်ဟုတ်ကဲ့ပါအဲ့ဒီ comment ဒီ season အတွက်ပေါ့နော်ဖုန်းကရိုင်းကျွန်မရဲ့အဲ့လိုမျိုးနောက်ဆုံးပေါ့နော်အဲ့ဒါနောက်ဆုံးပေါ့ iPhone 18မဟုတ်ဘူးကျွန်မအတွက်ရရှိတဲ့စာနောက်ဆုံးဩဒီလေးနဲ့နောက်ဆုံးမဟုတ်ဘူးစာအရန်ရှည်တော့ admin တွေလည်းမရေးနိုင်တော့ဘူးကျွန်မကအလောက်ကောင်ရှည်ရပေါ့နော်ဒီတက်ပလက်လေးကြည့်လိုက်တာမာတက်ပလက်ကလည်းမာတက်ပလက်မာတက်ပလက်ကလည်းတက်ပလက်လည်းတေးပါဆိုတော့ PDF ရဲပေါ်များတို့ညတွေဟာအထီးကျန်နေကြမလားကြဲကလေးများကိုရေတွက်နေပြီးတိမ်ွေတိမ်ဆိုင်တွေကိုပဲမေးနေမလားအိမ်ပုံစံနဲ့စင်နဲ့တိမ်တချို့ကိုများတွေ့ပြီးအိမ်လွမ်းစိတ်နဲ့မျက်ရည်ဝဲကြမှာပေါ့အိမ်ဆိုတာအရာအားလုံးစတင်ခဲ့တဲ့နေရာအရာအားလုံးအဆုံးသတ်တဲ့နေရာတဲ့အိမ်ကိုလွမ်းတက်တဲ့စိတ်ဟာဒီလိုညတွေမှာပိုပြင်းထန်ကြမလားတိုက်အိမ်ကလေးကနေထွက်ခွာခဲ့သူဟာတိုက်အိမ်ကလေးကိုတတိယနိုင်တယ်လို့တဲအိမ်ကလေးကိုဆုံးခွာခဲ့ရသူဟာလည်းတဲအိမ်ကလေးကိုပဲလွမ်းနေရောပေါ့အိမ်တစ်လုံးကိုတိစောက်ခဲ့တာအုပ်တွေသဲတွေနဲ့မဟုတ်တလို့ရေချိန်တွေမြားတန်းနေအုံမြင့်တွေနဲ့မဟုတ်ပြန်ဘူးအိမ်တလုံးကိုတိစောက်ခဲ့တာတန်ရောစင်တွေချစ်ချင်းမြတ်တာတွေနှွေးထွေးမှုတွေပြီးတော့မိသားစုတစုနဲ့ပြီးတော့အိမ်နီးချင်းကောင်းတွေတငယ်ချင်းတွေငယ်ကြီးသားတွေရက်ွက်ထဲကကလေးငယ်တွေနဲ့ဓမ္မယုံကပရာဟိတလူငယ်တွေပြီးတော့ခမားတို့
အိမ်ကိုလွမ်းရဲနဲ့မပြန်နိုင်တဲ့ခမားတို့မှာမပြန်နိုင်သေးတဲ့တူညီတဲ့အကြောင်းအရာရှိမယ်။အိမ်ကိုလွမ်းတဲ့ခမားတို့ကိုအိမ်ကလည်းလွမ်းနေပါရဲ့။လောကမှာအိမ်ပြန်ခြင်းနဲ့ဆိုတဲ့စကားဟာနှစ်လို့ပဲအကောင်းဆုံးပါပဲတဲ့။အိမ်ကထွက်သွားတဲ့လူတိုင်းမှာထုတ်ကြည့်စရာဓာတ်ပုံကလေးတွေကိုစီလည်းရှိခြင်းရှိလိမ့်မယ်။ရှိခြင်းမှလည်းရှိလိမ့်မယ်။နောက်ဆိုအိမ်မှာမိသားစုစုံကြီးညစာစားတဲ့သေးတယ်။အမေကအစောကြီးအိမ်ရမနှိုးတော့ပါဘူးတဲ့။အဖေကလည်းစိတ်လိတ်တွေလျှော့တောက်တက်နေပြီ။ညီမလေးရဲ့ရည်စားကလည်းလူတော်လူကောင်းလေးပဲတည်တာရုပ်ရှင်ရုံမှာစကားသစ်တွေတင်နေပြီဆက်ပြီးမှလားရာရာအဲ့အဲ့အနောက်ကဆက်ပါရုပ်ရှင်ရုံမှာစကားတစ်တွေတင်နေပြီ။စားနေကြရှန်ခေါက်ဆွဲဆိုင်ကဦးလေးကြီးဆုံးသွားပြီ။ဘေးအင်ကအန်ဒီကြီးရဲ့ကလေးလေးလမ်းလျှောက်တက်နေပြီ။ဘေးကျန်မှာကန္ဓမာပန်းတွေပြိုးထတာတွေ့ရတယ်။အိမ်ကျန်မှာတော့တစ္ဆာပန်းတွေပြိုးထားပါတယ်။တောင့်နေကြကော်ဖီဆိုင်ကရနံ့တွေမလျှောက်ရတာကြာပြီဖြစ်တဲ့လမ်းမတိုင်တွေအိတ်ခန်းထဲကဟောင်းနှမ်းနေတဲ့မီးအိမ်ကလေးဖတ်မဲ့သူမရှိတဲ့စင်ပေါ်ကစအုပ်များပန်းရှင်မရပြန်မရောက်သေးသောအခန်းငယ်ခမားတို့ကိုစောင့်ကြုံနေတဲ့လွမ်းမောစရာများပေါ့အိမ်ကိုပြန်ရောက်သွားတဲ့သူတွေရှိတယ်အိမ်ကိုလက်မခံတော့တဲ့သူတွေရှိတယ်အိမ်ကလက်မခံတော့တဲ့သူတွေရှိတယ်ပြီးတော့အိမ်ကိုပြန်မရောက်နိုင်တော့တဲ့သူတွေလည်းရှိတယ်ဒုအားလုံးစစ်ပွဲရဲ့အလယ်မှာရောက်လို့နေပြီနောက်နေ့တွေမှာအဆင်ပြေသေးရင်ကျန်းမာအောင်နေပေးကြပါဟိုးအရင်ကຫນွေဥပန်းတွေလို့ယခုတော့မိုးရာသီရဲ့ပုံညက်ပန်းတွေလို့ခမားတို့ကတန်ပါပါတယ်ဆိုပြီးတော့လာပေးပို့ထားပါတယ်ခင်ဗျာ။ဒီစာကဒီကျွန်တော်တို့ရဲ့နှလုံးသားတွေကိုအကုန်လုံးဟိုလက်တဲလာထီရဲ့စာပေါ့နော်ကျွန်တော်တို့ဒီစိတ်တွေကိုဟိုကင်လုတ်သွားနိုင်တဲ့စာတစ်စောင်လို့လည်းပြောလို့ရပါတယ်ဟုတ်စင်ပြေလာမှာ sorry ပါဟိုပါလေဒီတဲ့ပြင်းတဲ့နဲ့ကိစ္စတွေကိုခံစားနိုင်တယ်ပါတိတာအဲ့လိုအခုချိန်မှာအဲ့လိုစာတွေကြပြတွေဟုတ်တကယ်ဝမ်းနဲ့မိတယ်ဟိုကို့အတွက်တည်းမှာမဟုတ်ဘူးပေါ့နော်ကို့နဲ့အနီးနားမှာရှိရလူတွေနောက်ပြီးတော့ဒီတော်လန်ကြီးမှာရိုက်လာရိုက်ဆိုတော့ကျမတို့အားလုံးအတူတူအိမ်ပြန်ကြမယ်လို့ပြောချင်ပါတယ်သူဒီနောက်ဆုံးရေးထားတဲ့စာတွေပါကျွန်တော်တို့ကအခုတော့မိုးရသည်ရဲ့ပုံညက်ပန်းတွေလို့ခင်ဗျားတို့ကတန်ပါကြပါကျွန်တော်တို့တန်ပါနေမှလည်းရမှာပါနော်ဒီတန်ပါနေမှလည်းဒီခီးလန်းကိုနောက်ဆုံးထိသွားနိုင်ဖို့ကျွန်တော်တို့ချင်းချင်းလည်းအားပေးပြီးတန်ပါဖို့လည်းလိုအပ်ပါတယ်လို့ဟုတ်ပါတော့ဘယ်လိုကြီးဖြစ်သွားပါတော့ပြန်မဆလားခက်တီနဲ့ငါမျက်နှာကြီးကြည့်ပြီးငါအတီးပြောနေရောခဏပြောတာရည်စရာပါဝါလားမသိဘူးညောင်ဒီကရည်ရတယ်ဘာတော့မှာလာမနိုင်နဲ့ပိုရည်ချင်းညနေချိုးရတယ်ကျွန်တော်ဆိုတော့အားလုံးပြီးသွားပြီနော်ဒီလိုသူကြံနေတယ်သူကြံနေတယ်ကြံနေတယ်ခဏလေးဟောအဒမင်ညအေးတောင်းတောင်းနိုင်သေးရောက်ပါရောက်ပါဟောဒီမှာဒီချာလေးရတယ်ကျွန်တော်ဖတ်လိုက်တော့နော်တုတ်တီရီမျိုးစင်ထက်ကောင်းစုနောင်နဲ့ဟမ်ပေါင်းလေးရဲပေါ့ဗျာအဲ့လိုဒါသူတငယ်ချင်းအတူကောက်တော့အတူသူ့ကောက်လေးလူကောက်လေးအခုဒီစာလေးကိုစာပို့မယ်အပွင့်လာတယ်ဖတ်ပြနေတဲ့အချိန်မှာကာကတဲ့နားမထောင်နိုင်ဘူးဆိုတာသိပါလေတဲ့ဒါပေမဲ့လွတ်လပ်လာတဲ့တနေ့ကျရင်ငါတို့မမေ့ပါလားဆိုတာလေးသိသိချင်းလို့ပါတဲ့ကောက်ပါလေအရန်ကောက်နေတဲ့ဒီတစ်ပါးဦးဘူတော်အင်းစိန်ထောင်ပါတယ်အဦးဘူတော်အင်းစိန်ထောင်ပြီးတော့ပဋိထောင်နဲ့နိုင်ငံလုံးရှိထောင်သီးသီးမှာပရိယဝုတွေနဲ့အချင်းချခံရတဲ့တပည့်သားသမီးတွေရုပ်ပေါ်ပိုင်ပတ်တွေအနေနဲ့ကင်းကြပါစေတဲ့အမြန်ဆုံးလုံမြောက်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်တဲ့အားလုံးရဲရဲမှုဆွတ်လွတ်ဆွတောင်းမှုတွေကိုလည်းအစဉ်ဦးညွှန်းနေပါတယ်ဆိုပြီးတော့ပညာရေးစီရင်ဝင်တဲ့တက္ကသိုလ်နေပြီးတော့ပြဖို့လာဖြစ်ပါတယ်အာကျွန်တော်စိတ်ထင်တာဟိုဒီပေါ်ကနာမည်သူတပည့်လေးတွေထင်ပါတယ်ကျွန်တော်အဲ့လိုခံစားမိရအောင်နော်အော်ငမြန်လေးဒါဆန်းတပည့်ပြီးတော့တုံသေးနိုင်ပါကြီးဟုတ်ကဲ့ဒီခေါင်းကြောင်းနေအများကြီးရယ်နော်ဒီမှာတော့တော်တော်များများထည့်ပြီးပါတော့မှာတော့အမြန်ဆုံးကန်လေရွမြောက်ပြီးတော့ကျွန်တော်တို့အမြန်ဆုံးဆုံးနိုင်ကြပါလိမ့်မယ်ညနေပြောင်းပေးပါတယ်ဟိုပြီးတော့ဒီရပိုင်းဆိုရင်ပေါ့နော်ဆက်ဆက်ဆက်ဘက်ကနေပြီးတော့ပူဆိုးလာတာထ
ထောင်ထဲမှာရှိတဲ့နိုင်ငံရေးကျင်းသားတွေသူ့တော်လန်လို့ဖန်ဆင်းထားတဲ့လူတွေပေါ့နော်သူနှိမ့်ဆက်တာတွေထောင်ရင်ခေါ်ထုတ်ပြီးတော့တတ်ဖြတ်တာတွေအထီးပေါ့နော်လုပ်နေတဲ့အတွက်ပြင်မတန်စိုးရိမ်စရာကောင်းတဲ့ကိစ္စပါဆိုတော့ကျမတို့ဒီဒုစာပုံမဲ့စီကိုစာပို့ကြတဲ့အလူဝေးလေးတွေကိုကျမတို့တစ်ဖြတ်တစ်ဖြတ်ပေါ့နော်လူဝေးတဲ့နေရာမှာအခုဒီနှစ်လကျန်ခဲ့တဲ့နှစ်ပထမဆုံးကတော့ရဲဘော်ညီပြန်တိုက်ရင်းတွေကိုလူလိုက်ပါတယ်အဒုတိယတစ်ဖြတ်ကတော့ကျမတို့မကြခင်မှာဟို certificate လေးတွေတင်ပေးပါမယ်စစ်ဆောင်နေပေါ့နော်စစ်ဆောင်နေမှာမှအထူးသဖြင့်အညာဒေသစစ်ဆောင်နေကိုကျမတို့လူဖြစ်ခဲ့ပါတယ်ဆိုတော့ဒီနောက်တစ်ဖြတ်မှာတော့ကျမတို့ထောင်ထဲမှာရှိရဲ့ကျမတို့ ਨੇ တည်တဲ့လူဖြစ်စေမတည်တဲ့လူဖြစ်စေအားလုံးပေါ့နော်အားလုံးတို့ကျမတို့အလူလေးတစ်ခုစီစဉ်ထားပါတယ်ဆိုတော့ဒီထောင်ဝင်စာပို့ကြမယ်လို့ထောင်ဝင်စာအတွက်စီစဉ်နေကြတဲ့သူတွေကိုလည်းထောက်ပို့ပေးကြပါလို့ပြောချင်ပါတယ်ထောင်နဲ့ထောင်မတရားအကျဉ်းချခံနေရတဲ့နိုင်ငံရေးအကျဉ်းသားအားလုံးအမြန်ဆုံးလွတ်မြောက်ပါစေလို့ဆုတောင်းပါတယ်ကျမတို့လည်းအားလုံးနဲ့အတူတူကြိုးစားပါမယ်လို့ကတိပြုပါတယ်ကျေးဇူးတင်ပါတယ်ဟုတ်ထက်ဒီနဲ့မိုက်နေဂျူကင်ပေးမလားလဲလက်လေးကိုတော့ဟဲ့ကြည့်ရအောင်ရောဘယ်တော့မှအကောင်ပြောလို့မရမိုက်ကိုယူများကင်ရလားလို့ရှိနေတယ်ဟောဟိုဘက်လေးကွက်ကိုတက်ကွက်ကိုပြောရဲမကန်နေပါဘူးဒီလိုတင်တော့တက်လားရောမတက်ဘူးတက်ဆိုတော့အပိုင်းစကုတ်လေးရနာမဲ့အချိန်ကြာရောက်လာပါပြီခုနကကြီးရောစာပို့ကြတဲ့မိတ်ဆွေတငယ်ချင်းတွေဒီတစ်ပတ်ဆိုအားပြောချက်လေးတွေဒီတစ်ပတ်ဆိုစာရေးပြန်များလာနော်လေးတော့ပြန်နေသွားပြီအင်းဒီထက်ပို့ပြီးတော့အများကြီးဖတ်ချင်ပါဘူးမများဘူးအမကတော့3000ခန်းရတယ်ဒါပေမဲ့ကျွန်တော်များတယ်လေတော့ကြီးစာရေးနည်းစာလေးလည်းများပို့ပေးပါကျွန်တော်တို့ဒီထက်ပို့ပြီးတော့ရှေ့လာမဲ့နေ့တွေရက်တွေလတွေမှာပို့ပြီးတော့အလုပ်လုပ်ပြီးပို့ပြီးအာရုံဆိုင်ရမဲ့ကိစ္စတွေရှိတာကိစ္စတွေပြန်များပို့ပေးပါကျွန်တော်ဟဲ့ဟာကြာဘာလဲမမီရဒဲနိုင်လည်းနဲ့ငါတော့ရတယ်တက်တာတော့ဟမ်နေအောင်မပြီးသေးဘူးတော်လိုင်းရာဒီထက်ပို့ပြီးတော့အချိန်ဟုန်ကောင်းလာမှာဖြစ်ပါတယ်အဲ့တော့စာလေးများပို့ပေးပါကျမတို့လည်းများထောက်ပို့ပေးပါမယ်ဆိုတော့ဒီ season လေးကိုဒီမှာပဲရနာပွဲပြုပါဘိုင်းစကူပို့ပါဘူးဘိုင်း20မှာပြန်တွေ့ကြပါမယ်ကျေးဇူးပါအားလုံးတတတာပါ